Valentine Day မတိုင်ခင်မှာကျွန်တော် Valentine Day လက်ဆောင်အနေနဲ့ပို့ပေးလိုက်တဲ့အတွက်ကိုလည်း Freedom Electronic ကိုကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ဗျာOkay အားလုံးပဲမင်္ဂလာပါဗျာကျွန်တော်ရဲ့ Multi Twin ဆိုတဲ့ YouTube channel လေးကနေအားလုံးတစ်ခါပြန်လည်ကြိုဆိုလိုက်ပါတယ်ဗျာကျွန်တော်ရဲ့ Multi Twin YouTube channel လေးမှာဆိုရင် lesson နဲ့ပတ်သက်တဲ့ဘူးတူရာကျွန်တော်ပြောပြနေပြီးတော့မိမိတို့အိမ်မှာနေဖင်သုံးတဲ့ less ပစ္စည်းတွေကိုပြင်းနှီးစင်နှီးထွင်နေပြီးကျွန်တော်ပြောပြမြောက်ပေးနေတဲ့ channel လေးဖြစ်ပါတယ်ဗျာကျွန်တော်ရဲ့ channel ထဲမှာလည်းစိတ်ဝင်စားကောင်းတဲ့ video တွေကိုအများကြီးတင်ပေးခဲ့ပြီးပါဖြစ်လို့အဲ့ဒီ video တွေကိုမကြည့်ရသေးဘူးဆိုရင်ကျွန်တော်ရဲ့ channel ရဲ့တစ်ချက်လောက်ပြန်လည်တော့ရှာဖွေကြည့်ရှုအားပေးနိုင်ပါတယ်ဗျ Okay အဲ့ဆိုကျွန်တော်ဒီနေ့ video လေးကိုစလိုက်ကြတာပေါ့Okay ကျွန်တော်ဒီနေ့ကျတော့ကျွန်တော်ပြင်းနှီးစင်ထွင်နေဗီဒီယိုလေးမဟုတ်ဘူးเนาะကျွန်တော်ဒီနေ့မှာ parking လေးတစ်ခုဖောက်ပြမယ်ဗျပုံလေးတစ်ခုဖောက်ပြမယ်ဒီကောင်လေးပေါ့เนาะဒီကောင်လေးဒီပုံလေးတစ်ခုဖောက်ပြမယ်ကျွန်တော်ဒီ Freedom Electronic ပေါ့เนาะ Freedom Electronic ဆိုတဲ့ online shop တစ်ခုကနေကျွန်တော်မြေတားလက်ဆောင်ဆိုပြီးတော့ဒီကောင်လေးပို့ပေးလာတယ်ပေါ့เนาะလက်ဆောင်လေးပို့ပေးလာတယ်ဒီအောက်က cutting mat ပေါ့เนาะဖြတ်တောက်လုပ်လို့ရတဲ့ cutting mat လေးနဲ့ဒီပုံလေးတစ်ပုံကိုကျွန်တော်မြေတားလက်ဆောင်ပို့ပေးလာတယ်ပေါ့เนาะ Freedom Electronic ဆိုတာတော့ကျွန်တော်တို့အားလုံးလည်းသိပြီးသားဖြစ်မှာပေါ့เนาะကျွန်တော်တို့လိုပြင်တဲ့စင်နဲ့ထွင်တဲ့လူတွေအတွက်ကိုလိုအပ်တဲ့ပစ္စည်းတွေရောင်းချပေးနေတဲ့ online shop လေးဖြစ်ပဲပေါ့เนาะ Freedom Electronic မှာဆိုရင်ကျွန်တော်တို့လိုအပ်တဲ့ power bank လား BMS ကတ်လား step up လား step down ကတ်လား charging ကတ်လားပေါ့เนาะဒီစားတဲ့ပစ္စည်းမျိုးစုံမျိုးပေါင်း100ကျော်ပေါ့เนาะတနေရာထဲမှာကျွန်တော်စီတက်တာနဲ့ပေါ့เนาะလွယ်လွယ်ကူကူလက်လီလားလက်ကလားဝယ်ရရှိနိုင်ပါတယ်ဗျာเนาะအဲ့တော့ကျွန်တော်ဒီပစ္စည်းတွေကိုစိတ်ဝင်စားလို့မှာယူခြင်းနဲ့ဆိုရင်ကျွန်တော် Freedom Electronic ဆိုပြီးတော့ Facebook မှာရိုက်ရှာပြီးတော့ပေါ့เนาะအဲ့ဒီမှာဝင်ရောက်ကြည့်ရှုဝယ်အားပေးနိုင်ပါတယ်ဗျ Okay အဲ့ဆိုရင်ကျွန်တော်ဒီပုံလေးကိုတစ်ချက်လောက်အထက်မှာဘာတွေပါလဲဆိုတာကျွန်တော်တို့ဖောက်လိုက်ကြည့်ချင်တယ်ဖောက်လိုက်တော့ကျွန်တော်ဖွင့်လိုက်ပါတော့ဒီပုံလေးမှာမြင်တဲ့အတိုင်းပဲကျွန်တော်ဒီကောင်လေးကိုအရင်ဖွင့်လိုက်ပဲဒီကောင်ပါလဲမသိဘူးကျွန်တော်ဒီမှာရေးထားနော် smart digital multimeter ပေါ့နော်ဒါ smart digital multimeter လို့ရေးထားတယ်မီတာပေါ့နော်ဒါကျွန်တော်တို့ပုံမှန်သုံးနေတယ်မဟုတ်ဘဲဒီကောင် smart digital multimeter ဖြစ်သွားတယ်ပေါ့နော် smart meter လေးပေါ့နော်ကျွန်တော်ဒီမှာမြင်တဲ့အတိုင်းပဲသူမှာpower clock လေးရှိရပေါ့နော်အဲ့တော့ကျွန်တော်ဒီ smart meter လေးပေါ့နော်ကျွန်တော် smart digital meter လေးက smart ဆိုတဲ့အတိုင်းပဲဗျာကျွန်တော်ဒီမှာကြည့်မယ်ဆိုရင်သူက clock က power clock တစ်ခုပဲပါတယ်ပေါ့နော် power clock တစ်ခုပဲပါတယ်ကျွန်တော်ပုံမှန်ကျွန်တော်ရိုးသုံးတဲ့ဒီ smart မဟုတ်တဲ့ကောင်လေးဆိုတော့အလယ်မှာ clock နဲ့ယူရတာပေါ့နော်ကျွန်တော်ဘာတိုင်းချင်လဲ DC တိုင်းချင်တာလား AC တိုင်းချင်တာလား resistor တိုင်းချင်တာလား voltage တိုင်းချင်တာလား current တိုင်းချင်တာလားပေါ့နော်အဲ့ဆိုဒီကောင်ကိုလှည့်ပြီးတော့မှရွှေ့ပြရတယ်ဒီကောင်ကကျတော့ smart meter ဖြစ်တဲ့အတွက်ကိုသူက power လေးကိုဖွင့်လိုက်တာနဲ့ကိုသူကသူ auto ပေါ့နော်ကျွန်တော်ဘာတိုင်းလဲဆိုတော့သူဆုံးဖြတ်ပြီးတော့တန်ဖိုးသူကပြပြီးရပေါ့နော်အခါကျွန်တော်ဒီကောင်ဖွင့်လိုက်မယ်သူဖွင့်လိုက်ပွင့်လာပြီပေါ့နော်ဒီကောင်လေးဒီလိုပဲရှိတယ်သူကဒီမှာသူတိုင်းလို့ရတဲ့ဟာလေးတော့ပြထားတယ်ပေါ့နော်ဒီမှာ voltage က600 volt တိုင်းလို့ရမယ်ဒါကကြာအပေါ်ကကြာ DC volt အောက်ကအပေါ်က DC အောက်ကကြာ AC volt ပေါ့နော်ကျွန်တော်600 volt maximum တိုင်းလို့ရမှာပေါ့နော်ဒါ resistance ကြာတော့20 mega ohm ထိတိုင်းလို့ရမယ်ဒီဘက်က current တိုင်းတာပေါ့နော် DC current ဆိုတော့10 ampere ထိတိုင်းလို့ရမယ် AC current လည်း10 ampere ထိတိုင်းလို့ရမှာသူက current လို့ပဲကျွန်တော်တို့common တစ်ပေါက်ပါမယ်ဒီဘက်က light တစ်ပေါက်ပါမယ်ပြီးတော့ဒီဘက်က ampere current တိုင်းတစ်ပေါက်ပါပေါ့နော်အဲ့လိုလေးပါတယ်ပြီးတော့ကျွန်တော်ဒီကောင်းမှာစုံလာတယ်မှာမီးပေါ့နော်မီးထုံးလို့ရတယ်အမောင်ထဲမှာမီးထုံးလို့ရတယ်ပြီးဒီကောင်က NCV ဆိုရှာတယ်အဲ့ကောင်ကကျတော့ non contact voltage ပေါ့နော်ကျွန်တော်တို့wire ဒီကောင်ကတော်တော်အသုံးဝင်တယ်ပေါ့နော်ခုနောက်ပိုင်းမှာတော်တော်အသုံးဝင်လာတယ်ကျွန်တော်တို့မီးလိုင်းတွေမှာ light ပြီးတော့ fault ရှာတဲ့ခါကျဒီကောင်အရင်အဆင်ပြေတယ်ပေါ့နော်အဲ့ကောင်လေးကျွန်တော်တစ်ချက်သုံးပြပေးမယ်အဲ့ကောင်လေးကျွန်တော်သဘောကျတယ်ဆိုတော့လေဒီကောင်လေးကိုတစ်ချက်လောက်နှိပ်လိုက်တဲ့ခါကျရင်သူကဒီလိုဖြစ်သွားတာပေါ့နော်ဒီမှာသူကကိုပြောင်းချင်တဲ့ပေါ့ setting ချိန်လို့ရတယ်ပေါ့နော်ကျွန်တော်ဒီကောင်လေးနဲ့တိုင်းတဲ့ခါကျကျွန်တော်ဥပမာအနေနဲ့ကျွန်တော်တိုင်းပြပေးမယ်ပေါ့နော်သူကဘယ်လို light တာလဲဆိုတော့ကျွန်တော်ဒီမှာကျွန်တော်မီးပလက်ခေါင်းလေးတစ်ခုရှိတယ်ပေါ့နော်အဲ့ကောင်ကျွန်တော်မီးပလက်ထိုးထားမယ် okay เนาะအဲ့တော့ကျွန်တော်ဒီမှာကျိုးထိုးထားကြမလို့ပေါ့เนาะဒါကျွန်တော်ကဒီ current line ကျွန်တော်မီဂျိုမှာ fault light ရှာမှဖြစ်တဲ့အတွက်ပေါ့เนาะဒီမှာဆိုရင်ကျွန်တော်ဒါ AC 220ပေါ့เนาะကျိုးထိုးထားပါအဲ့တော့ကျွန်တော် fault light ရှာတဲ့ခါကျဥပမာဒီမီးပလက်မှာကျွန်တော်ကြုံရတယ်ပေါ့เนาะမီးပလက်မှာမီးမရောက်နေဆိုရင်ကျွန်တော်ဒါနဲ့သွားဆန်းလိုက်ရတယ်ပေါ့အချက်ပေးတဲ့ဟာလေးလည်းပါတယ်ပေါ့အချက်ပေးတဲ့ဟာလည်းပါတယ်ပြီးတော့ဒီမှာမီးလေးလည်းမိတ်တုံလင်းသွားတယ်သူကနီးလာနဲ့မြပို့ပြီးအတန်
မြင်သွားတာပေါ့နော်အဲ့လိုမျိုးလေးကျွန်တော်ဒီမီတာလေးတော့တော်တော်သဘောကျတယ်နော်ဒါဒီ function လေးတော့ကျွန်တော်တော်တော်သဘောကျတယ်အဲ့ကျွန်တော်ဂျားထဲမှာဒီ new platform မှာမီးမရောက်ဘူးပေါ့နော်အဲ့ဂျားထဲမှာကျွန်တော်ဝါဂျိုးကအရှိကြီးပြဝါဂျိုးအရှိကြီးမှာဘယ်နေရာမှာဝါဂျိုးပြတ်နေလဲဆိုတော့ကျွန်တော်ကမျက်လုံးနဲ့လိုက်ကြည့်လို့မရအောင်အဲ့ခါကျရင်ရှားတာတော်တော်တိုင်ပတ်တယ်ပေါ့နော်အဲ့တော့ဒီလိုဟို tester လေးတစ်ခုလောက်ရှိမှပဲအဆင်ပြေတာခုနောက်ပိုင်းမှာ MBR အခုနောက်ပိုင်းမှာကျွန်တော်ဘောပင်ပုံစံပေါ့နော်အဲ့လိုမျိုးလိုက်ပြီးတော့ထောက်ပြီးစမ်းတဲ့ကောင်တွေလည်းရှိလာကြပြီပေါ့နော်အဲ့လိုဟာလေးပေါ်လာကြပြီအဲ့ဒါတော်တော်အဆင်ပြေတယ်ဒါကြတော့စမ်းမယ်ဆိုရင်ဒီမှာတွေ့လားဒီမီဂျိုတောက်လျှောက်မှာကျွန်တော်ကကောင်းနေသေးရင်တော့တောက်လျှောက်អော်နေမှာပေါ့နော်တကယ်လို့နေရာမှာပြက်နေတယ်ဆိုရင်ကျွန်တော်ကအတန်လည်းမထွက်တော့ဘူးမီလည်းမလင်းတော့ဘူးပေါ့နော်အဲ့လိုလေးဖြစ်သွားလိမ့်မယ်အဲ့ဒါတော်တော်အဆင်ပြေတယ်ပေါ့နော်ဒီကောင်ကကြတော့ဒီတစ်လုံးထဲနဲ့ကို smart meter ဖြစ်တဲ့တော့ဘောနော်တစ်လုံးထဲနဲ့သူအကုန်ထည့်ပေးထားတယ် voltage လည်းတိုင်းရကားလည်းတိုင်းလို့ရမယ်ပြီးတော့ခုနပြောလိုမျိုးကျွန်တော်ဒီလိုမျိုးဟာကို non coated voltage ပေါ့နော် NCV လည်းကျွန်တော်တိုင်းလို့ရတယ်ပေါ့နော်မီဂျူပင်နှံပြည့်နေဆိုတော့တိုင်းလို့ရသေးတယ်ပြီးတော့ကျွန်တော်ဒီကောင်ကဒီမှာ display မှာသူကဒီဘက်မှာအလင်းရောင်လေးလည်းဖွင့်လို့ရသေးတယ်ပေါ့နော်ကျွန်တော်ညဖက်ဒီမှာလုံးတဲ့လူတွေအတွက်ပေါ့နော်ညဖက်ဒီဆိုမမြင်ရဘူးပေါ့မမြင်ရတဲ့ခါကျဒီကောင်ကအဆင်မပြေဘူးဟောဒီကောင်က live ဖွင့်ပြီးတော့ပေါ့နော်လင်းရောင် display လေးလည်းပါပြီးတော့ညဖက်တွေမှာကျတော့လည်းကျွန်တော်ထင်းထင်းရှားရှားတိုင်းလို့ရတာပေါ့ဗျာဒီကောင်တိုင်းမယ်ဆိုရင်ကျွန်တော်သွားထိလိုက်မယ်ကျွန်တော်ဒါလည်းကျွန်တော်သူကသူ function ဆုံးဖြတ်သွား continuity tester ဖြစ်တဲ့အတွက်ကိုဘာမှမလုပ်ထားဘူးသူကဒီမှာအတန်လေးထွက်လာတယ်ဒါ continuity tester ပေါ့နော်ကျွန်တော်အဆက်အသွယ်ရှိမရှိတိုင်းတာဒါမှတော့တခဲလေးတိုင်းပြပြီပေါ့နော်ကျွန်တော်ဘာမှဒီကောင်သွားလှည့်စရာပြောင်းစရာမလိုဘူးအဲ့ဒါတော်တော်လေးအဆင်ပြေတယ်သွားထိလိုက်မယ်ဒါစင်းသူ voltage ကဘယ်လောက်ဖို့ရှိလဲဆိုတာပြမှာပေါ့နော် 4.12 ဖို့ရှိတယ်ကိုတိရတယ် 4.12 ဖို့ရှိတယ်ပေါ့နော်တော့ဒီ light ကတော့ off သွားလိမ့်မယ်ပေါ့နော်အချိန်တစ်ခုကြာတဲ့ခါကျရင်တော့ battery ကိုနည်းနည်းလေး saving လုပ်တဲ့အတွက်ပေါ့နော်တော့ဒီနောက်မှာတက်ခဲရလဲကျွန်တော်နိုင်တက်ခဲနှလုံးပဲသုံးပေးရတာပေါ့နော်နိုင်ဖို့မဟုတ်ဘူးနိုင်တက်ခဲ AA side battery ပေါ့နှလုံးဒီမှာထည့်ပြီးသုံးပေးရတာပေါ့နော် okay အဲ့တော့ကျွန်တော်ဒီတစ်ခုကိုတိုင်းတာမယ်ဆိုရင်ဗျာဒီခလုတ်ကိုလှည့်ပြီးတော့ချိန်မနေရတာကွာတော်တော်အချိန်လဲကုန်တက်တာလူဝင်မလဲတော်တော်တက်တာပါပြီပေါ့နော်အဲ့ function ရောတော်တော်သိသဘောကျဖို့ကောင်းတယ်ပေါ့နော်အဲ့ဒါလေးတော်တော်မိုက်တယ်ပြီးတိုင်းချင်တော့ဒီအနေလေးကိုဒီမှာပြောင်းလိုက်အောင်ပေါ့နော် ampere တိုင်းတာတော့ကျွန်တော်အရင်မီတာနဲ့တိုင်းလို့ပဲပေါ့နော်ကျွန်တော်လုတ်တစ်ခုနဲ့ဒီ battery နဲ့ချိန်လိုက်တဲ့ခါ ampere တိုင်းလို့ရအောင်ပေါ့နော် okay ပြီးတော့ဒီမီသီးလေးလည်းထုံလို့ရပါတော့ဒီမှာမီလုံးလေးထုံပြပါမယ်ဆိုမြင်နေကြရတယ်လားဓာတ်မီလေးရှိတယ်ပေါ့ကျွန်တော်ဒီမှာမောင်နေတဲ့ခါကျရင်ကျွန်တော်တို့ဒီမှာပေါ့နော်တနေ့ရရတော့တိုင်းမယ်ဆိုရင်ဒီဟောင်းနဲ့ထုံပြီးတော့ဒီလိုသွားပြီး continuity tester ရှိမရှိပေါ့နော်ဆက်တယ်ရှိမရှိဒီကောင်နဲ့လိုက်ထောက်ပြီးတော့ဒီလိုဆန်လို့ရအောင်နော်မီလေးထုံပြီးဆန်လို့ရမမြင်မဆန်အောင်လည်းမဟုတ်တော့ဘူးပေါ့နော်ပြီးတော့ကျွန်တော်ဟိုကဒီကောင်နဲ့ကျွန်တော်ဒီကောင်နဲ့မီဂျိုပြပြစစ်ချင်တယ်ဆိုလည်းမီဂျိုတောက်လျှောက်ကိုဒီကောင်လေးနဲ့ဓာတ်မီလေးနဲ့ထုံပြီးတော့ဒီကောင်နဲ့လိုက်ဆန်ရုံပဲเนาะအရင်အဆင်ပြေတယ်โอเคဒါကတော့ကျွန်တော်မီတာလေးအကြောင်းကျွန်တော်အကြံပြနေပြပြသွားတာပေါ့เนาะနောက်ပြီးတော့ဒီမှာဘူးလေးတစ်ခုရှိသေးတယ်ဒီကောင်ကဘာလဲဆိုတော့ကြီးထားတယ်ပေါ့เนาะ power amplifier တဲ့100 watt 100 watt ကို2ပေါ့เนาะနှလုံးကို control လုပ်လို့ရတယ်ပေါ့เนาะ100 watt နှလုံးကို control လုပ်လို့ရတယ် amplifier ဆိုတော့ကျွန်တော်တချင်းဖွင့်တာပေါ့ဘောက်တွေတချင်းတွေမှာဖွင့်လို့ရတဲ့ကောင်ပေါ့နော်โอเคအဲ့ကောင်ကိုတစ်ချက်ချဲကြည့်လိုက်တဲ့ခါကျရင်သူမှာဒီလိုပဲပါလိမ့်မယ်နော်ဝက်လေတွေလည်းပါပြီဒါโอเคသူမှာဒီမှာပေါ့နော်ဒါဆိုရင်ကျွန်တော်ဒီမှာသူရေးထားရပေါ့နော်ဒီမှာရေးထားတဲ့သူ brand လေးရှိတယ် amplifier 100 watt နှလုံးနိုင်တယ်ပေါ့နော်ဒီကောင် bluetooth function လည်းပါတယ်ဒီမှာ volume အတိုးလျှော်လုပ်ရတာပေါ့နော်ဒါကကြတော့ကျွန်တော်တို့ bluetooth box ဆင်တဲ့အခါကျရင်သုံးတဲ့ sound cut amplifier ကတ်လေးပေါ့နော် okay အဲ့ဒီတစ်ခုပါမယ်ပြီးတော့ကျွန်တော်ဒီကောင်ကြီးကကြတော့ဒီကောင်ကကြတော့ကျွန်တော်တို့ project ဘောက်လို့ခေါ်တယ်ပေါ့နော်ဒီအမဲဘောက်ကြီးကကြာကျွန်တော် project ဘောက်လို့ခေါ်တယ်ဒီ project ဘောက်ကဘာလုပ်လို့ရလဲဆိုတော့ကျွန်တော်တို့ဒီထဲမှာဖွင့်ပြီးတော့ပေါ့နော်အထဲမှာကျွန်တော်တို့ကိုလိုချင်တဲ့ circuit တွေဆင်လို့ရတယ်เนาะကျွန်တော်ဒီမှာအပေါက်ဖောက်ပြီးတော့ကျွန်တော်တို့ဒီမှာ display battery display တွေတက်တာတို့ပြီးတော့ကျွန်တော် power bank ဆင်နေဆိုလဲ power bank ပေါ့နော်ဒီအိမ်ထဲမှာကျွန်တော်တက်ခဲတွေ lithium တက်ခဲတွေထည့်ပြီးတော့ကျွန်တော် power bank တွေဆင်လို့ရမယ် battery display ဆင်လို့ရမယ်ပြီးတော့တွဲဖို့ output တွေတွဲဖို့ UPS တွေပေါ့နော်ဒီ project ပေါက်လေးထဲမှာကျွန်တော်တက်ခဲတွေ circuit တွေထည့်ပြီးတော့ဆင်လို့ရတယ်ပေါ့နော်အဲ့ဒါလေးဖြစ်တယ် project ပေါက်ကတော့တော်တော်ကြီးကြီးတယ်ပေါ့နော်အထဲမှာတက်ခဲထည့်မယ်ဆိုတော့တော်တော်ကြီးဆန်နိုင်မယ်ဒီမှာမြင်တဲ့အတိုင်းပဲတော့တက်ခဲတွေမှာ
နော်တက်ခဲတစ်လုံးလောက်ရှိရဆိုတော့တက်ခဲကြီးအများကြီးထည့်လို့ဆက်နေနော်ကျွန်တော်ဒီကောင် power bank လုံးမယ်ဆိုရင်တော့ဒီကောင်ကြီးကအ share ပဲပေါ့နောက်တစ်ခုကကြတော့ကျွန်တော်ဗာပေးလိုက်သေးတယ်ဆိုတော့ကျွန်တော်ဒီမှာ motor လေးတစ်ခုပေးလိုက်သေးတယ် motor လေးတစ်ခုပေါ့နော်ဒီကောင်775 DC 775 motor ပေါ့နော် motor လေးတစ်လုံးပေးလိုက်သေးတယ်ဟုတ်ပြီဆိုတော့ဂျားကျန်တဲ့ကောင်လေးကကြာတော့ဒီမှာဒီ circuit လေးတွေပဲရှိရတယ်ပေါ့နော် circuit လေးတွေကျွန်တော်အနီးကဆွဲပြပေးလိုက်မယ်နော် circuit လေးတွေမှာကြာဒီကောင်ကကြာတော့ကျွန်တော်ဟို charging ကို auto cut off လုပ်ပေးတဲ့ system ပါတဲ့ကတ်လေးပေါ့နော်ကျွန်တော် battery အားတဲ့ခါကျရင် battery ပြည့်သွားတဲ့ခါကျရင် auto ဖြတ်ပေးတဲ့သဘောတရားပေါ့နော် okay အဲ့လိုကတ်လေးတစ်ပါတယ်ပြီးတော့ဒီမှာကြာတော့ကျွန်တော် step down ပေါ့နော် step down ကတ်လေးကျွန်တော်ဒီမှာဆိုရင်မြင်ရလားတော့မသိဘူးပေါ့နော်အထဲမှာပါတယ်အဲ့ကောင်ကကျတော့ကျွန်တော်ဖုန်းဘက်ထရီအားသွင်းလို့ရတဲ့ကတ်လေးဗျာကျွန်တော်12 volt ဘက်ထရီပဲဖြစ်ကျွန်တော်12 volt ဘက်ထရီပေါ့နော်12 volt လား24 volt ဘက်ထရီလားပေါ့နော်အဲ့ကနေပြီးတစ်ဆင့်ကျွန်တော်ဒီ USB ကနေပြီး5 volt output ပြန်ထုတ်ပြီးကျွန်တော်ဖုန်းကြီးအားသွင်းလို့ရတယ်ပေါ့နော်အဲ့တော့လွယ်လွယ်ကူပြမယ်ဆိုရင် step down ကတ်ပေါ့နော်12 volt ကနေပြီး5 volt ကိုပြောင်းပေးတဲ့ကတ်လေးပေါ့နော် okay ဒီမှာဆိုလဲအဲ့လိုပဲဒီကတ်လေးဆိုလဲဒါသူလည်းအဲ့လိုပဲ step down ကတ်လေးတွေပေါ့နော်သူရဲ့ဒီ12 volt တို့24 volt တို့ကနေပြီးတော့5 volt ကို output ထုတ်ပေးတဲ့ကတ်လေးပေါ့နော်ဒီမှာကျတော့ LED MIDI လေးပါတယ်ဒီမှာဒါ12 volt LED MIDI အကြီးလုံးပါတယ်ပေါ့နော် okay ပြီးတော့နောက်တစ်ခုမှကျတော့ဒီကောင်ကဘာလဲဆိုတော့ဒီကောင်ကကျတော့12 volt display ပြကျွန်တော်သူက battery မှာသွားပြီးတော့တက်လိုက်တဲ့ခါကျရင်ပေါ့နော်ဒီ battery ကဘယ်လောက် volt ရှိသေးလဲဆိုတဲ့ဟာကိုကျွန်တော်တိုင်းတာကြည့်ရှုလို့ရမယ် display လေးပေါ့နော်ကျွန်တော် battery ကဘယ်လောက် volt လဲ battery အားဘယ်လောက် volt လဲဆိုတော့ဒီမှာသူက digital ကဏ္ဍလေးနဲ့ပြပေးမှာပေါ့နော် okay အဲ့ဒါလေးဖြစ်တယ် okay ပစ္စည်းတွေကတော့အဲ့လောက်ပဲကျွန်တော်ပို့လိုက်တဲ့ပစ္စည်းတွေကတော့အကုန်ဒီလောက်ပဲပေါ့နော်ဒီလောက်ပဲရှိတယ်အဲ့တော့ကျွန်တော်တို့ဒီပစ္စည်းတွေထဲမှာကျွန်တော်ဒီကောင်လေးတွေကိုကြည့်ပြီးတော့ဘယ်လိုပစ္စည်းအသစ်ဆန်းလဲကျွန်တော်ထွင်လို့ရမယ်ဖန်တီးလို့ရမယ်ဆိုတာကျွန်တော်တစ်ချက်လောက်စဉ်းစားပြီးတော့ကျွန်တော်လုပ်လိုက်အောင်ပဲပေါ့နော်ကျွန်တော်အဲ့လိုနောက်မှာထွင်တဲ့ပစ္စည်းလေးကျွန်တော်လုပ်ပြပေးမယ် okay ကျွန်တော်ဒီနေ့ဗီဒီယိုလေးကကြာတော့ကျွန်တော်တို့ဒီ Freedom Electronics ကနေပြီးတော့ပို့လိုက်တဲ့လက်ဆောင်ပစ္စည်းတွေကျွန်တော်တစ်ချက်လောက် unboxing လုပ်ပြပေးတာပေါ့နော် Valentine Day မတိုင်ခင်မှာကျွန်တော် Valentine Day လက်ဆောင်အနေနဲ့ပို့ပေးလိုက်တဲ့အတွက်ကိုလည်း Freedom Electronics ကိုကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ဗျာကျွန်တော်ပရိသတ်တွေကလည်းကျွန်တော် Valentine Day လက်ဆောင်ပေးခြင်းလည်းပေးလို့ရရနော် okay ကျွန်တော်ဒီနေ့ဗီဒီယိုလေးကဒီမှာပဲရပ်နာလိုက်မှာပေါ့နော်ကျွန်တော်ပရိသတ်တွေဒီပစ္စည်းတွေကနေကျွန်တော်ဘယ်ဟာလေးကိုစိတ်ဝင်စားလဲပေါ့နော်ဘယ်ဟာလေးအကြောင်းကျွန်တော်ပြောပြပေးရမလဲဆိုပြီးတော့တောင်းဆိုခြင်းတဲ့လူတွေရှိရင်စိတ်ဝင်စားရင်လည်းကျွန်တော်ဒီဗီဒီယိုလေးရဲ့ comment မှာပေါ့နော်ဘယ်ပစ္စည်းလေးအကြောင်းကျွန်တော်လုပ်ပြပေးပါရှင်းပြပေးပါဆိုပြီးတော့တစ်ချက်လောက်တောင်းဆိုသွားနိုင်တယ်ပေါ့နော် okay ကျွန်တော်ဒီနေ့ဗီဒီယိုလေးကိုဒီမှာရပ်နာလိုက်မယ်ကျွန်တော် channel လေးမှာနောက်ထပ်တင်မဲ့စိတ်ဝင်စားကောင်းတဲ့ video ကြည့်ရှုချင်တယ်ဆိုရင်တော့ကျွန်တော် channel လေးကို subscribe လုပ်ပြီးတော့ကျွန်တော် video အသစ်တင်တိုင်းသိရအောင် notification လောက်လေးကို on ခဲ့ပေးပါဗျ။ Okay ကျွန်တော်ဒီနေ့ video လေးကိုကြည့်ရှုအားပေးတဲ့ပရိသတ်အားလုံးလည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ဗျာ။ကျွန်တော်နောက်ထပ်လာမယ့်စိတ်ဝင်စားကောင်းတဲ့ video အသစ်တွေမှာအားလုံးနောက်တစ်ခါပြန်လည်ဆုံတွေ့ချင်ပါတယ်ဗျ။ Bye bye